ပရိသတ်ကြီးကိုကုဒကတင်ဆက်ပေးမယ့်အကြောင်းလေးကတော့ပွဲဖြစ်နေတဲ့ရေသနာမိုင်းနဲ့ကြိုးရောင်ကြောင်းလေးပဲဖြစ်ပါတယ်။ပရိသတ်ကြီးရေသနာမိုင်းကတော့1989ခုနှစ်ဩဂုတ်လ19ရက်နေ့မှာမွေးဖွားခဲ့တဲ့ရခိုင်လူမျိုးဖြစ်ပြီးမြန်မာနိုင်ငံထဲမှာရုပ်ရှင်မင်းသမီးနဲ့အစိုးရတူဦးလေးဖြစ်ပါတယ်။ရေသနာမိုင်းကိုရခိုင်ပြည်နယ်တန်တွဲမြို့မှာ1998ခုနှစ်ဩဂုတ်လ19ရက်နေ့မှာမွေးဖွားခဲ့ပါတယ်။သူမကတစ်ချိန်လုံးကကြော်ကြားခဲ့တဲ့အမျိုးသမီးအစိုးရမိုင်းရဲ့သမီးလေးဖြစ်ပါတယ်။သူမကလာတာနှစ်မှာထူးထွန်တဲ့တကုံတစ်ကိုပြောင်းရွှေ့ခဲ့ပါတယ်။2006ခုနှစ်မှာတော့ CDFN 6နှစ်ပြည့်အထိမ်းအမှတ်ပွဲမှာမိခင်ဖြစ်သူမိုင်းနဲ့တချင်းတူတူတွဲဆိုပြီးအနုပညာလောကတွေကိုဝင်ရောက်လာခဲ့သူလည်းဖြစ်ပါတယ်။သူမကတေးစီးစီး၅ခုဖြန့်ချိခဲ့ပြီးတော့အလွမ်းတင်ပကြီး၊ Good Night ၊ဒူတီစေပြောတာပဲ။မမေးပါနဲ့ရိုရိုလေးလိုရာ၃တချင်းများကနေပြီးတော့ထင်ရှားလာခဲ့ပါတယ်။ဒရိုက်တာကြီးပရှင်ရိုက်ကူးခဲ့တဲ့အနာဂတ်ရဲ့ခြေဝင်လေးများအမည်ရှိရုပ်ရှင်မှလည်းចောင်းသူရေသနာမိုင်းဖြစ်နေပါဝင်ပြီးတော့တရုပ်ဆောင်ခဲ့ပါတယ်။ကျော်ရောင်ကတော့အနုပညာလောကရဲ့မှာရှက်တီခဲ့ရဆယ်စုနဲ့သုံးဦးတန်းလို့ကြာမြင့်ခဲ့ပြီလည်းဖြစ်ပါတယ်။ကျော်ရောင်ဆိုရတဲ့မတည့်တူမရှိလောက်အထိကိုနာမည်ကြီးခဲ့ပါတယ်။ကျော်ရောင်ကကြာစုဆန်းခေါနိုင်ကိုလည်းပြီးပြောင်းသုံးဆောင်နိုင်ကလို့အနုပညာလောကရဲ့မှာလည်းနာမည်တကူအခိုင်အမာရရှိထားပါတယ်။ကျော်ရောင်ကအလူတန်းလေးကိုလည်းရရောသူဖြစ်ပြီးတော့မကြာခဏဆိုသလိုဘုံကြီးတွေနဲ့တကြီးရွယ်တွေကိုလည်းလှူဒန်းပေးလိရှိပါတယ်။ပရိသတ်လေးကိုလည်းအရန်ချစ်တဲ့ကျော်ရောင်ကမကြာခဏဆိုသလိုဘုံသေးလေးတင်ပြရနဲ့လိုက်လွင်တာတွေကိုလည်းဖြစ်လို့ပေးလိရှိပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲကျော်ရောင်ကတကြီးပွားသူကိုပတ်စံနေတဲ့စားဆိုင်တွားလုပ်ခဲ့တာကိုပရိသတ်ကြီးဝမ်းသာကျေနွမ်းစေဖို့အတွက်သူရဲ့ Facebook စာမျက်နှာတက်ပေါ်မှာဝေမျှထားခဲ့ပါတယ်။ပရိသတ်ကလည်းထိုလိုရက်ကလေးကိုတစ်ဆင့်ပြန်လိုက် share ကြပြီးတော့ကျော်ရောင်လည်းလူများရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့ပါတယ်။ကျော်ရောင်ကတော့မြန်မာရုပ်ရှင်လောကရဲ့မှာအောင်မြင်ကျော်ကြားခဲ့တဲ့တရုတ်ဆောင်မင်းသားတစ်ဦးလည်းဖြစ်ပါတယ်။သူက1966ခုနှစ်မေလ9ရက်နေ့မှာ EAR တိုင်းဒေသကြီးဘိုကလင်းမြို့နယ်မှာအဖအူးမြောင်နဲ့အမိဒေါခင်လာတို့ကနေမွေးဖွားခဲ့ရလည်းဖြစ်ပါတယ်။နာမည်ရှင်ကတော့ကိုကိုနိုင်ပဲဖြစ်ပါတယ်။ဝစီယာရုပ်ရှင်မှာဖွင့်လေခဲ့တဲ့ writer ပုဂ္ဂလိတယောက်ဦးစီးခဲ့တဲ့ပြဆက်တင်တဲ့ကိုလည်းတက်ရောက်တင်ကြခဲ့ပါတယ်။လက်ဦးစရာကတော့ writer ကြီးစိုးထွန်းလေးဖြစ်ပါရဲ့။1990ခုနှစ်မှာတော့ writer စပူတွန်းတက်လွန်ရိုက်ကူးခဲ့တဲ့ဒိုးဝပိုးချစ်တဲ့စကားမှလည်းဇိုးမြတ်သူစားနဲ့တွဲပတ်ပြီးပထမဆုံးခေါင်းဆောင်မင်းသားဖြစ်တဲ့ရိုက်ကူးခဲ့ပါရဲ့။ကျောညာကန္နာကတော့လက်ကလေးစိတ်ဒိုးမိုကျောညာပဲဖြစ်ပါရဲ့။1996ခုနှစ်မှာတော့တာသမီစနင်းချင်းရစကားပြီး2000ခုနှစ်မှာတော့90သာထားလိမ့်မယ်စကားဖြစ်တဲ့ကောင် Academy ရုပ်ရှင်ထူးချွန်စုကိုနှက်ကြည့်တဲ့နဲ့ရရှိခဲ့ပါရဲ့။ကျော်ရောင်က1993ခုနှစ်မှာမတ်ဆူမွန်နဲ့အိမ်အောင်ကြပြီးတော့တာထူးမြတ်ကျော်ရောင်နဲ့သမီးပုံနဲ့တာကျော်ရောင်ဆိုတဲ့တာသမီးနှစ်ယောက်လည်းထွန်ကားခဲ့ပါတယ်။ဟုတ်ကဲ့ပါပရိသတ်ကြီးတို့လည်းပြန်လဲဝင်မြှပေးလိုက်ရပါတယ်။